ဒီပေးကမ်းချီးမြှင့်ထောက်ပံ့မှု၅မျိုးရှိတယ်ပေါ့နံပါတ်1ကညာတိပလိမိမိကစီးပွားဥစ္စာတွေဖြစ်လာလို့ရှင်ဆွေတွေမျိုးတွေကိုထောက်ပံ့ကူညီဖို့ဟာလိုအပ်တယ်နောက်တစ်ခုကတော့ဘာတော့အတိထိပလိတဲ့ကိုယ်အိမ်မှာလာတဲ့ဧည့်သည်တွေရဝေးရလာတဲ့မိတ်ဆွေတွေဧည့်သည်တွေလာလို့ရှင်လဲဧည့်ခံကျွေးမွေးခြင်းဟာအတိထိပလိလို့ခေါ်တယ်အဲ့ဒါလဲလှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စတစ်ခုပဲနောက်တစ်ခုကတော့ပုပ္ပပေတပလိမိမိရဲ့မိသားစုတွေမှာတမလွန်ဘဝပြောင်းသွားကြတဲ့အဖိုးအဖွားတွေညီကိုမောင်နှမတွေစသဖြင့်ဆွေတွေမျိုးတွေထဲမှာရှိနေတတ်တယ်သူတို့အတွက်အမှတ်တရကုသိုလ်များလုပ်ပေးခြင်းဟာပုပ္ပပေတပလိလို့ခေါ်တယ်နောက်တစ်ခုကဘာတော့ဆိုရင်ရာဇပလိမင်းဆိုရာဇာတွေသတ်မှတ်ထားတဲ့အခွန်အတုပ်ပေးသွင်းခြင်းဟာလည်းပဲလှုပ်တဲ့လှုပ်ထိုက်တဲ့အရာတစ်ခုကိုလှုပ်ခြင်းပဲဖြစ်တယ်ပေါ့နောက်တစ်ခုကတော့ဒေဝတာပလိမိမိတို့ရိုးရာပူဇော်နေကြနတ်တွေကိုပူဇော်မှုကိုပြုတာဟာဒေဝတာပလိလို့ခေါ်တယ်ရိုးရာပူဇော်တဲ့နတ်တွေကိုမိတ်ဖြစ်ဆွေဖြစ်မိမိကမေတ္တာထားဆောင်ရွက်ခြင်းအပြင်ကိုကမေတ္တာထားမယ်ဆိုရင်သူကလည်းကိုယ့်အပေါ်မှာမေတ္တာတုံ့ပြန်လာမှာသိကြတယ်ပေါ့အကောင်းဆုံးပူဇော်နည်းကတော့ကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတ်တမ်းပေးဝေခြင်းဟာအကောင်းဆုံးပူဇော်နည်းဖြစ်လို့နံပါတ်5အနေနဲ့ကတော့ဘာတော့ဆိုရင်လောကမှာအကျင့်အနေထိုင်ကောင်းတဲ့သူတော်ကောင်းတွေဆိုတာရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေကိုဒါနကောင်းမှုပြုတာဟာတဲ့အလှူဒန်းလုပ်တာအဲ့ဒါဟာနံပါတ်5ပဲ